မင်္ဂလာပါ I citizen journalist ပြည်သူပြည်သားသတင်းသမားများအစီအစဉ်အကျိုးဆုံးပါတယ်ကျွန်တော်ကတော့စုံမိုးပြီပါဒီနေ့ကျွန်တော်တို့ ICJ တွေပေးပို့တဲ့အထက်ကဒီလက်ပတောင်းတောင်ကျင်းနီစီမံကိန်းရပ်တန့်မှုအတွက်ဒီဒေသခံတွေနဲ့တန်ကြရော်တွေရပါတော့ညောင်မင်းကြီးရွာကနေကန်ဆက်ရွာကိုချီတက်ဆန္ဒပြနေတဲ့သတင်းရုပ်သံကိုပထမဆုံးအနေနဲ့ရှုစားပါဦးခင်ဗျာဒီတဘောကလည်းအဲဒီလက်ပတောင်းတောင်ကျင်းနီစီမံကိန်းနဲ့ပတ်သက်တဲ့သတင်းမှာအဲဒီလက်ပတောင်းတောင်စီမံကိန်းရပ်ဆိုင်ရေးတောင်းဆိုနေတဲ့အမျိုးသမီးတွေကိုတာဝန်ရှိသူတွေကလာရောက်တွေ့ဆုံတဲ့သတင်းရုပ်သံကတော့ငါကြောက်ရငါကငါမျိုးလူငါကြီးရလူဖြတ်တာဒါသူလက်ခံတာလက်ခံတာမင်းကလေးလည်းလက်သိနေတော့ခါတော့ရက်တိမပေးပဲနဲ့ကျန်တာဆိုပေါ့ရက်တိမပေးသေးမဝေးလက်သိနေတော့ခါတော့မကြိုက်မှာတောင်းနေတယ်တင်တာလေမဝေးလက်သိနေတော့ခါတော့ဆက်တော့လည်းတော့တရားမမဲနဲ့ငူးနေတာအဲ့ဒီကငူးနေတော့ဆက်လာပိုင်း29ရက်နေ့ကအဲ့လိုတော့နေလို့ခါသိနေတာနောက်ပါလေမင်းတားရအောင်ရှိဘူးရရည်ညှိလို့မရတော့မရဘူးကျမတို့ညှိခါအောင်များနေပြီလင်ခါအောင်လည်းများခဲ့ပါဘူးအဲ့လိုမျိုးပြောနေကျမတို့ကပြောတယ်ရှင့်ကိုကျမတို့ဘယ်တော့မှမယုံကျမမယုံမယုံကျမခုဟဲ့ဒီနာလေးတွေကကရှိကျမမယုံနော်ကျမကိုယ်တိုင်ပြောတယ်မယုံဘူးရှင်ရှင်းမပေးနိုင်ဘူးအဲ့တော့မရှင်းပေးနိုင်တဲ့အတွက်ကျမတို့အဖွဲ့စီရှင်မလာခဲ့လာနဲ့လာစရာလည်းမလိုကျမတို့မပြောချင်ပြောတာလေးကုန်နေအခုဘာလို့မှဘာလို့ချင်ပါဘာလို့မလာဘူးကျမကျမတို့လူချင်တာကိုတောင်းဆိုရှင့်ဒီတောင်းဆိုလို့မရဘူးကျမတို့ထက်ကလူလုံးလည်းမကြောက်နိုင်ဘူးတောင်းဆိုလူလာတဲ့ရောက်အောင်တောင်းဆိုမယ်အဲ့ဒါကျမတို့ခံစားချက်ပဲရောက်အောင်ပောက်အောင်တောင်းဆိုပါရှင်ရှင်းလို့မရဘူးရှင်မလာခဲ့နဲ့ရှင်နှင်းလို့လည်းမရဘူးရှင်အောက်ကအသေးသေးလေးကြီးတဲ့အကောင်နဲ့ပြောချင်ကြီးတဲ့အကောင်နဲ့တွေ့ချင်တယ်ဒါလို့ရှင်တဘောပေါက်ရှင်ပြညာကတမောက်ကြီးမင်းတို့ကျမတို့ခံစားချက်ရှိတယ်ပြောလူလို့ရတယ်လူလို့လည်းနားလည်တယ်လူလို့လည်းသိတယ်ကြီးလို့ရတယ်ရှင်ပြောလို့မရဘူးကျမတို့ပြောတယ်မဟုတ်လားဗမာလူမျိုးကိုကျမတို့လူမျိုးသိမှတ်တယ်ပြောနေတာပေါ့အဲ့ဒါရှင်မရှင်းနိုင်လို့ကျမပြောတာပြောလည်းရောပြန်လည်းလေးစားမှုရှိရမယ်အဲ့လေးစားမှုရှိလို့သူညွတ်နေမှုကိုကျမပြောနေတာအဲ့ဒါကြောင့်ရှင်ရှင်းလို့မရပါဘူးကျမပြောနေတာရှင်ရှင်းနေကျွန်တော်ကညှိနှိုင်းပေးနိုင်တဲ့အဆင့်ပဲရှိတယ်ညှိနှိုင်းလို့ခုချိန်ထိမရလို့ဒီချိန်ထိအောင်လာများတော့အကြားလာပါဟုတ်တယ်မလားဗျာကြားလာပြီကျမတို့ခံစားချက်ကကြားလာပြီတောင်းတော့ဘာလို့ပြည်လဲသိချင်တာသဘောပေါက်လားနော်အဲ့ဒီညွတ်နေမှုလို့ရှိရလို့တော့ကျမတို့လည်းကျမတို့လိုချင်တဲ့တောင်းဆိုချက်ကိုတောင်းဆိုမယ်ရရအောင်တောင်းဆိုမယ်ဗျာမချင်တောင်းဘူးခမင်းမစားရင်ဒီပြည်ကျမတို့တောင်းဆိုတောင်းဆိုမယ်လိုချင်တာကိုတောင်းဆိုဟုတ်ကဲ့ဒုက္ခဟာဒုက္ခမခံဘူးရတဲ့ဒီကိုတောင်းဖို့တောင်းဆိုပါပေးနေနေလေဒီတောင်းဆိုမှာဘုန်းရှိရှိနဲ့ပေးနေတာဘုန်းရှိရှိချက်နဲ့ပေးတာတောင်းဆိုမယ်ရဟဲ့ဒီနေရာကတဖွာမှမရှိဘူးနေရာရအောင်ထားရှင်းတယ်လားကျွန်မအရှင်းရှင်းလေးပဲပြောလိုက်ပြောရလေးကုန်ပြီညနေဘူးလေဒီကောင်နဲ့ကျွန်မကိုလည်းဒီကောင်နဲ့ညောင်း